အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စောကမြန်မာဖို့ဖို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီကနေ့မှာတော့မကြခင်ချိန်ကာလမှာရှင်မြန်ကစားသွားမယ်ကမ္ဘာဖလားပြိုင်ပွဲကြီးမှာအတုံးပြုသွားမယ်ဘောလုံးကွင်းရှစ်ကွင်းရဲ့အကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်ခင်ဗျာတိတ်မကြခင်အချိန်တော်တွင်မှာကျွန်တော်တို့တွေလင်းနစ်ကြအောင်စောင့်မျှော်နေခဲ့ကြတယ်ကမ္ဘာဖလားပြိုင်ပွဲကြီးကိုကျင်းပတော့မှာလည်းဖြစ်ပါတယ်ဒီ2020ကမ္ဘာဖလားပြိုင်ပွဲကြီးကိုတော့ကာတာနိုင်ငံကလက်ခံကျင်းပခွင့်ရရှိခဲ့တာလည်းဖြစ်ပါတယ်ပုံမှန်ဆိုရင်ကမ္ဘာဖလားပြိုင်ပွဲကြီးကိုကျင်းပတဲ့အချိန်ဟာကျွန်တော်တို့နိုင်ငံရဲ့ယာတိဥတုနဲ့ဆိုရင်တော့မိုးရာဒီမှာပဲဖြစ်ပါတယ်။ဒါပေမဲ့ဒီနှစ်မှာထူးခြားနေတာတခုကတော့ပြိုင်ပွဲကျင်းပမယ့်အချိန်ကိုကာတာနိုင်ငံရဲ့ယာတိဥတုခြေနေတွေကြောင့်နိုဝင်ဘာလမှာပြောင်းလဲကျင်းပရမှာဖြစ်ပါတယ်။ပြီးတော့ဒီပြိုင်ပွဲကျင်းပမယ့်အချိန်အားဆိုရင်လည်းရပ်ပိုက်မဲ့လူတော့တာဖြစ်ပါတယ်။ကဲဒီတော့တကဘာလုံးကစေအားထက်တန်စွာဆောင်းလိုင်းနေကြတဲ့2020ကမ္ဘာဖလားပြိုင်ပွဲအတွက်ကာတာနိုင်ငံမှာဘယ်လိုပြင်ဆင်မှုတွေကိုပြုလုပ်ထားပြီလဲဆိုတာကိုကြည့်ကြရအောင်ပါခင်ဗျာ။အာရဗ်နိုင်ငံတွေဟာသူတို့ရဲ့ဗိတုကလက်ရာတွေကြောင့်ကြော်ကြားထင်ရှားပါတယ်။ဒီဘက်မှာရှိတဲ့ဘူရီကာလီဖာနဲ့ထရွက်ပုံစံကျွန်းတွေအဘူဒါဘီမှာရှိတဲ့လူပြတိုင်းနဲ့မက္ကာမှာတည်ဆောက်နေတဲ့အခမ်းအနားတရောင်းပါဝင်တဲ့ဟိုတယ်ကြီးတို့ဟာအဓိကနေရာကနေပါဝင်နေပါတယ်။ဒီနိုင်ငံတွေဟာသူတို့ရဲ့ကြီးမားတဲ့ရေနံဝင်ငွေတွေကြောင့်ကြွယ်ဝချမ်းသာကြပြီးတော့ကမ္ဘာပေါ်ကဘယ်နိုင်ငံမှမရှိနိုင်လောက်တဲ့အတိုင်းအတာတွေနဲ့အလွန်တရာကြီးမားမြန်မာလွန်လာတဲ့အဆောက်အဦတွေကိုစောက်လုပ်နေကြတာလည်းဖြစ်ပါတယ်။ကာတာနိုင်ငံဟာကမ္ဘာဖလားပြိုင်ပွဲကိုအင်ဂျင်ဖြစ်လက်ခံကျင်းပခဲ့မှုတဲ့ကမ္ဘာနိုင်ငံတွေထဲမှာအသေးဆုံးနိုင်ငံတိုင်းနိုင်ငံဖြစ်ပြီးဘောလုံးအင်အားကြီးနိုင်ငံတိုင်းနိုင်ငံလည်းမဟုတ်ပါဘူးဒီလိုမျိုးချက်တွေကြောင့်ကမ္ဘာတစ်ဝန်းလုံးကနိုင်ငံတွေကဝေဖန်မှုတွေလည်းမြင့်တက်ခဲ့ကြပါသေးတယ်ဒီလိုမျိုးကာတာနိုင်ငံကမ္ဘာနိုင်ငံကြီးတွေကမနာလိုဖြစ်လောက်အထိခန်းနာပြီးတော့ရင်းသက်ရှုမောပွဲအာဇာကွင်ရှိခုကိုလည်းဖန်တီးတိစောက်ခဲ့ပါတယ်ဒီဘောလုံးကွင်းတွေအလုံးကိုဆိုလာပြားတွေနဲ့ပတ်လည်ဝင်းရံပြီးတော့ကာတာနိုင်ငံရဲ့ပူလောင်လွန်းလာတဲ့ယာတိဥတုကိုအန်တုနိုင်ဖို့အေးအေးဘေးစနစ်တွေကိုလည်းတိတိကျကျဒီဇိုင်းဆွဲတိစောက်ထားကြတာပါဒီလိုခင်မီစမ်းတက်လာတဲ့ဘောလုံးကွင်းတွေကြောင့်ကာတာနိုင်ငံဟာကမ္ဘာလုံးဆိုင်ရာရေရှည်တည်တက်မှုအခဲပြက်စနစ်ကကျယ်၄ဝင့်ဒါမှမဟုတ်ကျယ်၅ဝင့်ကိုလည်းရရှိခဲ့ပါတယ်။ကဲဒီလိုခင်မီလွန်လာတဲ့အမွေကစားကွင်း၈ခုကိုလေ့လာကြည့်လိုက်အောင်လားဗျာ။နံပါတ်၁အေဗက်အာဇာကွင်းကာတာနိုင်ငံရဲ့မြို့တော်ဖြစ်တဲ့ဒိုဟာကနေ35ကီလိုမီတာကွာမှာတည်ရှိပြီးလူပေါင်း6000ကျော်စက်မှာဖြစ်ပါတယ်။ဒီကွင်းကသူတို့တည်ဆောက်ထားတဲ့အာဇာကွင်းအားလုံးထဲမှာဒုတိယအကြီးဆုံးလည်းဖြစ်ပါတယ်။ကာတာနိုင်ငံကခြေထိုးအိမ်နိုင်တွေလက်လက်တွာလာနေကြတဲ့ဘက်ဒဝန်လူမျိုးတွေရဲ့ရိုးရာတေးပုံစံတွေဟာဒီဘောလုံးကွင်းဒီဇိုင်းအတွက်လှုပ်ဆောင်မှုတစ်ခုဖြစ်ခဲ့ပါတယ်ဒေတာခေါ်ဝေရီယာအဲ့ဒီတေးတွေကိုဘယ်အရှာတေးတွေလို့ခေါ်ကြပြီးတော့ဒီကွင်းကိုလည်းဒီနာမည်ကိုအတူပြီးတော့အဲ့ဘက်လိုနာမည်ပေးခဲ့ကြတာပါဒီအဲ့ဘက်အားကစားကွင်းမှာနည်းပညာမြင့်တဲ့အပိုင်းတစ်ပိုင်းလည်းပါဝင်ပါတယ်ကြီးမားပြီးတော့အဖွင့်ပိတ်ပြုလုပ်နိုင်တဲ့ကွင်းရဲ့ခေါင်းပုံးကြီးတွေဟာအတွင်ပိုင်းကိုအင်းမြစေပြီးပူပြင်းတဲ့ကာတာနိုင်ငံရဲ့အမှုချင်းကိုထိန်းချီပေးပါတယ်ပြီးတော့ဒီကွင်းဟာဘောလုံးကွင်းတစ်ခုဆိုတာတက်လဲတာလွန်နေပါတယ်ကြီးမားတဲ့နိုင်ငံတွေအတွင်းမှာကျင်ငါးဝင်ဟိုတယ်တစ်ခုနဲ့ဈေးဝယ်စင်တာတစ်ခုကိုလည်းတွေ့ရမှာပါဒီကျင်ငါးဝင်ဇင်ကန်ဟိုတယ်ကြီးပေါ်ကအခန်းတိုင်းကနေရင်းသက်ရှုမောပွဲရာခန်းနားလာတဲ့ဘောလုံးကွင်းရဲ့လသာဆောင်ကိုလည်းတွေ့ရမှာပါဝင်ပွဲစဉ်ပါဝင်စကြောက်တဲ့အဆင့်ပွဲတစ်ပွဲကွာသားပိုင်နဲ့တစ်ပွဲနဲ့စီးပွားပိုင်နဲ့တစ်ပွဲကိုလက်ခံကျင်းပသွားမှာလည်းဖြစ်ပါတယ်နံပါတ်2အဲဂျွန်နုအာကစားကွင်းကာတာနိုင်ငံရဲ့ရှေးကြဆုံးရက်ွက်တစ်ခုမှတည်ဆောက်ထားကြတာပါဒီဘောလုံးကွင်းရဲ့ပုံစံကတော့လိုင်းတန်နေတဲ့ပါရှန်ပင်လေတွေရဲ့ရေစီးကြောင်းတွေကိုဖြတ်တန်းဖို့ပလဲရင်ကုန်းတမားတွေအသုံးပြုတဲ့ရိုးရလေတွေရဲ့ရွက်လွတ်မှုပုံစံတွေကိုထင်ဟပ်စေဖို့အတွက်ကွေးကောက်တွေနဲ့ဒီဇိုင်းရေးဆွဲထားခြင်းတွေဖြစ်ပါတယ်ဒီလိုပုံစံမျိုးကိုတော့တခြားဘောလုံးကွင်းတွေမှာလည်းတွေ့မြင်နိုင်ပါတယ်ကာမီလီယာခေါင်မိုးတွေဟာကြီးကျူးသူအတွက်တမောပေါ်မှာရှိနေတဲ့ခန်းစားချက်ကိုလည်းပေးစွမ်းနိုင်မှာဖြစ်ပါတယ်ဒီဘောလုံးကွင်းရဲ့အမိုးကိုထောက်ခံပေးထားတဲ့ထုံတန်းတွေကလည်းတမောကိုယ်တွေတွင်နဲ့တူလွန်းလာပါတယ်ဒီကွင်းမှာအပွင့်ပိတ်ပြုလုပ်နိုင်တဲ့ခေါင်မိုးနဲ့မျိုးရှင်းလာတဲ့အေးဘေးစနစ်တစ်ခုပါရှိပြီးအတွင်ပိုင်းအပူချိန်ကို17ဒီဂရီစင်တီဂရိတ်ထိလျှော့ချပေးနိုင်မှာလည်းဖြစ်ပါတယ်။ရေကူးကန်တွေ၊ရေပူစမ်းတွေ၊ဈေးဝယ်စင်တာတွေ၊အားကစားခန်းမတွေ၊အားစားပစ္စည်းဆိုင်တွေနဲ့စားတောက်ဆိုင်တွေပါရှိပါတယ်။ဒီကွင်းမှာ2022ခုနှစ်က AFC Champion League ဘောလုံးပွဲနဲ့ RS Nation Cup ပြိုင်ပွဲများကိုအင်ဂျင်ဖြစ်လက်ခံကျင်းပခဲ့ပြီးလည်းဖြစ်ပါတယ်။အုပ်စုပွဲစဉ်6ပွဲနဲ့စကြောက်တင်အဆင့်ပွဲစဉ်တစ်ပွဲကိုလက်ခံကျင်းပသွားဖို့ရှိပါတယ်။နံပါတ်3အာမက်ဘင်အလီဘောလုံးကွင်းဒီကွင်းဟာကာတာနိုင်ငံရဲ့အဓိကအားကစားကွင်းတွေကတစ်ခုဖြစ်ပြီးကွင်းကိုတည်ဆောက်လုပ်ရမှာအသုံးပြုတဲ့ဆောက်လုပ်ရေးလုပ်ငန်းတို့ပြည်စီ80ရာခိုင်နှုန်းဟာရီဆိုင်ကယ်လုပ်ပြီးပြန်လည်အသုံးပြုထားတာဖြစ်တဲ့အတွက်အားကစားကွင်းဟာတကယ်ကိုထိတ်တန့်ရီဆိုင်ကယ် project တစ်ခုလို့ဖြစ်နေပါတယ်။ဒီကွင်းမှာပြည်ပြတ်4000ဝန်းဆက်မှာဖြစ်ပြီးတော့အမေရိကန်ဒေါ်လာနှံပေါင်း360ကုန်ကျခဲ့ပါတယ်။ဒါပေမဲ့ဒီကွင်းဟာကာတာနိုင်ငံမှာတည်ဆောက်ထားတဲ့အားကစားကွင်းတွေထဲမှာဈေးသက်သာဆုံးကွင်းတွေထဲကတစ်ကွင်းဖြစ်ပြီးတော့အုပ်စုပွဲစဉ်6ပွဲနဲ့စကြောက်တင်အဆင့်ပွဲစဉ်တွေကိုလက်ခံကျင်းပသွားမှာဖြစ်ပါတယ်။အယ်ဗာမာမာစတေဒီယံ
အဲ့ဘာဘာမသေးဒီဟာအရက်ကဘာရဲ့ရဲ့လက္ခဏာကိုထင်းရစေတဲ့ကွင်းကွင်းလေးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီကွင်းရဲ့ဒီဇိုင်းဟာအရက်အမျိုးသားတွေစောင်းလေးရှိတဲ့အုတ်တုတ်ဒီဇိုင်းကိုအခြေခံပြီးတည်ဆောက်ထားလို့ပဲဖြစ်ပါတယ်။ဒါဟာဘောလုံးမွေးတွေတဲ့ဆိုရင်ထူးခြားတဲ့ဒီဇိုင်းရွေးချယ်မှုတစ်ခုလို့လည်းဖြစ်နေပါတယ်။ဒါဟာကာတာရဲ့ဒလစ်ဇေယိုက်လက္ခဏာကိုအဝင်ခွင်းကြပုံပေါ်ပြနိုင်ခဲ့တာပဲဖြစ်ပါတယ်။အာဂဇာကွင်းဟာဒိုဟာရဲ့ခရိုင်တစ်ခုဖြစ်တဲ့အယ်ဘူဘာမာမှာတည်ရှိပြီးတော့မြို့တော်ဘိုရဲ့တောင်ဘက်7ကီလိုမီတာအကွာမှာတည်ရှိပါတယ်။ဒါကြောင့်ပြည်လွင်တောက်ပါနေတဲ့ဘောလုံးကွင်းဟာပြိုင်ပွဲတွင်အုပ်စုပွဲစဉ်6ပွဲအပြင်စကြောက်တဲအဆင့်2ပွဲနဲ့ခွာတာပိုင်တဲ့ပွဲစဉ်2ပွဲကိုလက်ခံကျင်းပမှာလည်းဖြစ်ပါတယ်။ဒီကွင်းဟာလည်းအခြားကွင်းတွေလိုပဲပိတ်သက်4000ဝန်းစက်မှာဖြစ်ပြီးတော့အမေရိကန်ဒေါ်လာတန်ပေါင်း342တန်ကုန်ကျခဲ့ပါတယ်။ပြိုင်ပွဲတွင်အပူချိန်17ဒီဂရီစင်တီဂရိတ်ထိရှော့ချပေးနိုင်မယ်လို့လည်းမျှော်လင့်ရပါတယ်။ဒီကွင်းဟာကာတာလိုမွန်းနေတဲ့နိုင်ငံမှာရင်းတွေးရလိမ့်မရှိတဲ့စိမ်းလန်းဆိုပြပြီးစတူရန်မီတာ5000ကျယ်ဝန်းတဲ့public ပန်းချံမှာတရှိနေတာဖြစ်ပြီးဒါဟာကာတာရဲ့ဘာဝပဝန်းကျင်ဆိုင်ရာရည်မှန်းချက်တွေကိုချင်းချင်းလင်းလင်းဖော်ပြနေခြင်းလည်းဖြစ်ပါတယ်။နံပါတ်5 Education City Stadium ပြည်တက်4000လီကွန်ဆက်မဲ့ Education City Stadium ဟာဒူဟာမြို့ရဲ့တောင်ဘက်9ကီလိုမီတာကွာမှာတရှိပြီးတော့တဲကနာတဲကစိန်ကွင်းကြီးတစ်ပွင့်လို့လည်းခေါ်ကြပါသေးတယ်။ဘာကြောင့်ဒီလိုခေါ်တယ်လဲဆိုရင်ဒီကွင်းကြီးကိုကြီးလိုက်တာနဲ့သဘောပေါက်ကြမှာပါ။မြေတပုံးတစ်ခုလုံးကိုစိန်ကွက်ရဲ့ပတ်တန်တွေနဲ့ဖွဲ့စည်းထားပြီးနေအောင်ကြီးကြောက်တဲ့အချိန်ဆိုရင်တကယ်စိန်နှုံးကြီးလားအယောင်တွေတောက်ပြောင်ပြီးတက်လက်လက်တောက်ပနေပါတယ်။ Education City Stadium ဟာကာတာကမ္ဘာဖလားရဲ့အဓိကကွင်းဖြစ်ပြီးတော့ကမ္ဘာပေါ်မှာတဘာဝပဝန်းကျင်နဲ့ရေချီရည်တည်မှုရှိဆုံးအားကစားကွင်းတွေထဲကတစ်ခုပဲဖြစ်ပါတယ်။ Education City Stadium ဟာနိုင်ငံတကာတက္ကသိုလ်ရှိခုရဲ့ဝေးရောက်တက္ကသိုလ်နယ်မြေ Satellite Campus ဖြစ်တဲ့ပညာရေးမြို့တော်ရဲ့အလဲဘဟုမှာတည်ရှိတဲ့အတွက်ကမ္ဘာဖလားပြည်တွားရင်တောင်အရေးပါတဲ့နေရာဖြစ်ရှိနေဦးမှာပါ။ဒီကွင်းမှာအုပ်စုပွဲစဉ်6ပွဲစကြောက်တဲ့အဆင့်ပွဲစဉ်တစ်ပွဲနဲ့ quarter final နဲ့ပွဲစဉ်တစ်ပွဲကိုလက်ခံကျင်းပသွားမှာလည်းဖြစ်ပါတယ်။နံပါတ်6 Caliber International Stadium Caliber International အားကစားကွင်းဟာကာတာရဲ့ဘင်ဟောင်းဖြစ်တဲ့ Caliber ဘင်ဟောင်းမဲ့အတန်ဒီကိုအစွဲပြုပြီးတော့နာမည်ပေးထားတဲ့အားကစားကွင်းကြီးတစ်ကွင်းလည်းဖြစ်ပါတယ်။ကွင်းရဲ့ပတ်ဝန်းကျင်မှာအားကစားစင်တာတွေဈေးဆိုင်တွေနဲ့စားတောက်ဆိုင်တွေများစွာတည်ရှိလို့နေပါတယ်။ဒီအားကစားကွင်းကို1996ခုနှစ်မှာတည်ဆောက်ခဲ့ပြီး1992ခုနှစ် Arabia ကျွန်းဆွယ်ဖလားပြိုင်ပွဲကိုလက်ခံကျင်းပခဲ့ပြီးကာတာနိုင်ငံကပထမဆုံးချန်ပီယံဖြစ်ခဲ့ပါတယ်။2006အာဇာပွဲတော်လက်ခံကျင်းပဖို့အတွက်ပိတ်သက်2000ဆန့်ကနေ4000ဆန့်အဖြစ်တိုးချဲ့ခဲ့ပြီးဘောလုံးကွင်းနောက်ဘက်ကျန်းကိုလည်းအမိုးမိုးခဲ့ပါတယ်။ဒီကွင်းကိုမိုးမက်ပြင်ဆင်မှုကုန်ကျစရာအောင်းအောင်းစရာကောင်းလောက်အောင်ကမ္ဘာဖလားအတွက်အသစ်တည်ဆောက်ခဲ့တဲ့ဘောလုံးကွင်းငယ်တွေရဲ့ဈေးနဲ့တူညီနေပြီးဒေါ်လာ384တန်အထိကုန်ကျခဲ့ပါတယ်။ကာလီဘာကွင်းဟာကာတာလက်ရွေးစင်ဘောလုံးသင်းရဲ့အင်ကွင်းပွဲစဉ်တွေခြေစမ်းပွဲတွေနဲ့အခြားပြိုင်ပွဲပေါင်းများစွာကိုလက်ခံကျင်းပခဲ့ပါတယ်။ကာလီဘာကွင်းဟာနောက်ပိုင်းတွေမှာကာတာရဲ့အကျော်ကြားဆုံးနဲ့အသုံးပြုမှုအများဆုံးကွင်းလည်းဖြစ်ပါတယ်။ဒါကြောင့်ကာလီဘာကွင်းဟာဒိုဟာအားကစားမြို့တော်မှာနေထိုင်တဲ့ဘောလုံးပရိသတ်တွေအတွက်သိလုံရှားစရာနေရာတစ်ခုလို့ဖြစ်နေပါတယ်။ကာလီဘာကွင်းရဲ့အနီးမှာအိုလံပစ်ဆိုင်ရေကူးကန်ပါဝင်တဲ့ဟာမက်အကွေးတီစင်တာတရှိပြီးကမ္ဘာအကြီးဆုံးဘက်စုံသောအားကစားခန်းမကြီးဖြစ်တဲ့အစပိုင်ယာတိုမီကလည်းတရှိနေတာဖြစ်ပါတယ်။အီတလီတောင်ပေါ်မြို့တစ်မြို့ကိုသူ့ဘာပြီးတိစောက်ထားတဲ့150မီတာရှည်လျားတဲ့မိုးလုံလေလုံတူမျိုးတစ်ခုပါဝင်တဲ့ဘလီဂျီယိုကွန်နဲကြီးလည်းတရှိနေတာဖြစ်ပါတယ်။ကာလီဘာကွင်းဟာအုပ်စုပွဲစဉ်6ပွဲစကြောက်တင်စဉ်2ပွဲနဲ့တတိယနေရာလူပွဲကိုလက်ခံကျင်းပသွားမှာလည်းဖြစ်ပါတယ်။နံပါတ်9လူစီယန်စတေဒီယံဒီကွင်းဟာကာတာကမ္ဘာဖလားပွဲကျင်းပမဲ့ကွင်းတွေထဲမှာအကြီးဆုံးဖြစ်ပြီးတော့အုပ်စုပွဲစဉ်6ပွဲစကြောက်တင်စဉ်ပွဲစဉ်တွေနဲ့ကွာတာဖိုင်နယ်၊စီမီဖိုင်နယ်နဲ့ဖိုင်နယ်ပွဲစဉ်တွေကိုလက်ခံကျင်းပသွားမှာလည်းဖြစ်ပါတယ်။ဝင်ဆက်နိုင်တဲ့ပရိသတ်ဥယျာ7000အထိဝင်ဆက်ပြီးတော့အမေရိကန်ဒေါ်လာ969တန်းအထိကုန်ကျခဲ့ပါတယ်။အားသာကွင်းရဲ့ဒီဇိုင်းဟာအရှိအလယ်ပိုင်းမှာအသုံးပြုကြတဲ့လက်ဆွဲမီအိမ်ရိုးရလက်လုံစလုံးတွေနဲ့အိုးတွေကိုကိုစားပြုထားတာပဲဖြစ်ပါတယ်။ကျွေးရောင်အပြားတွေပေါ်မှာပြင်းထန်လာတဲ့ကာတာရဲ့နေရောင်ခြည်ကြောက်နေတဲ့အတွက်ကွင်းကြီးဟာပြိုးပြိုးပြက်ပြက်နဲ့လှပလွန်းနေပါတယ်။ကျွေးရောင်တပိတ်ပိတ်နဲ့လှပနေုံသာမကကွင်းကြီးရဲ့အဲ့ဒီကျွေးရောင်အပြားတွေဟာဆိုလာပြားတွေဖြစ်နေတဲ့အတွက်အစာအုပ်ကြီးတစ်ခုလုံးအတွက်လိုအပ်တဲ့စွန့်ရင်အားလုံးကိုကာဗွန်အောက်ဆိုက်လုံးဝမထွက်ပဲထောက်ပံ့ပေးနိုင်တာလည်းဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီလိုကြီးမားလာတဲ့ရည်မှန်းချက်တွေကြောင့်ပဲအမေရိကန်ဒေါ်လာပေါင်း969တန်းထိကုန်ကျခဲ့တာဖြစ်ပြီးတော့တက်မက်ကြချင်းတဲ့တစ်နှစ်အထိနှောင့်နှေးနေခဲ့ရပါတယ်။လူစီယန်စတေဒီယံဟာဒိုဟာမြို့မြောက်ဘက်23ကီလိုမီတာမှာတည်ရှိတဲ့အနာဂတ်လူစီယန်မြို့တည်ရဲ့ဘိုးချက်ဖြစ်လာမှာလည်းဖြစ်ပါတယ်။လူစီယန်မှာအားကစားတစ်ခုတည်းပုံမိုတဲ့ရည်မှန်းချက်တွေရှိနေပြီးတော့တိုင်ပွဲချီယူသူတွေအတွက်လမ်းသားနေရာကြီးတစ်ခုလည်းဖြစ်လာမှာပါ။လူစီယန်စတေဒီယံဟာကမ္ဘာပေါ်မှာ၄ခုမြောက်အကြီးဆုံးအားစားကွင်းဖြစ်လာမှာဖြစ်ပြီးတော့မင်းမရနိုင်မဲ့ကမ္ဘာဖလားဘိုလ်လူပွဲကြီးကိုလည်းလက်ခံကျင်းပသွားမှာပဲဖြစ်ပါတယ်။နံပါတ်၈ Stadium 974 Stadium 974ဟာအကြီးဆုံးမဟုတ်ပေမဲ့ဘယ်နေရာဘယ်အားသာကွင်းနဲ့မှမတူညီတဲ့ကွင်းတစ်ကွင်းဖြစ်ပြီးဒီဘောလုံးကွင်းကြီးကို
အမောကွန်တိန်နာ984လုံးနဲ့ဒီဇိုင်းဆွဲတိစောက်ထားတာဖြစ်ပါတယ်ကွန်တိန်နာ984လုံးနဲ့မော်ဂျူလာ3တွေနဲ့တိစောက်ထားတဲ့ဒီကွင်းကြီးဟာဈေးကြီးတဲ့အားကစားကွင်းကြီးတွေကိုမတိစောက်နိုင်တဲ့အနာဂတ်ပြိုင်ပွဲမှာလက်ကန့်ကျင်းပမဲ့နိုင်ငံတွေအနေနဲ့စံနမူနာတစ်ခုလိုဖြစ်နေပါတယ်ဒါဟာကမ္ဘာ့ဗလာတမိုင်းမှာပထမအဦးဆုံးသောယာယီအားကစားကွင်းလည်းဖြစ်ပါတယ်အဲ့ဒီကွင်းကြီးရဲ့တီထွင်စနစ်မှုဒီဇိုင်းမှာရေချိုးကန်းတွေစိုင်ငန်းတွေနဲ့ပွဲပြင်ဘက်နယ်ရန်တွေကိုပါကွန်တိန်နာတွေနဲ့တိစောက်ထားတာဖြစ်ပါတယ်ခုလိုကွန်တိန်နာတွေထပ်ဆင့်ပြီးတိစောက်ထားပြီမဲ့လဲအားစားကွင်းကြီးဟာထူးခြားလှပနေပါတယ်ဒီကွင်းကြီးမှာအုပ်စုပွဲစဉ်တွေစကြောတင်စဉ်ပွဲစဉ်တွေကိုလက်ခံကျင်းပသွားမှာလည်းဖြစ်ပါတယ်မိကုံးချုပ်အနေနဲ့တကယ်ပဲကာတာဟာလူတွေမျောလင့်ထားတာတဲ့ပိုကောင်းတဲ့အားစားကွင်းကြီးတွေကိုတိစောက်နိုင်ခဲ့တာလားဒါမှမဟုတ်လိုတာတဲ့ပိုပြီးတော့အသွုံးမဝင်တဲ့အစာအုပ်ကြီးတွေကိုတိစောက်ခဲ့တာလားယာယီအားစားကွင်းတွေဟာကမ္ဘာပလာပြည်ချိန်မှာအသွုံးမဝင်ပဲကြံရှိနေပြီးဗနာယီပြဿနာများစွာကိုဖြစ်ပေါ်စေခဲ့တဲ့အားစားကွင်းနေရာတွေမှာအစားထိုးဖို့အပြည့်တစ်ခုဖြစ်နေမလားဆိုတာကိုစောင့်ကြည့်ရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုလည်းဒီမှာပဲရန်နာလိုက်ရပါတယ်ခင်ဗျာကြည့်ရှုနားဆင်ခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတူတင်ရှိပါတယ်ခင်ဗျာနောက်ရက်တွေမှာလည်းဒရင်တူများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားဖို့တောင်းဆိုအပ်ပါတယ်ခင်ဗျာအားလုံးကျန်းမာချမ်းသာကြပါစေခင်ဗျာ